ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုမြဝင်းဆွေရေးသားတဲ့ခေါင်းရှိရင်တိမာပါဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။မဟာဗောဓိမြိုင်ဆရာတော်ကြီးဟာတကယ်ရိယာပါခတ်တာကဆရာတော်လူပုပ်ကိုမျိုးကိုအတုံးချဖို့ကြံစီတဲ့စစ်ကောင်စီရဲ့လှဲ့ကွက်ပါပဲရှင်းရှင်းပြောရရင်စစ်ကောင်စီဟာတကယ်အကြက်တဲရင်ဆိုင်နေရပါပြီစစ်ကောင်စီအပြင်အစိမ်းဘောမှတိုက်ဟာဘာဖြစ်ဖြစ်လုပ်ရတော့မယ်အခြေအနေပါဒီတော့ဒီအချိန်မှာဆရာတော်လူပုပ်ကိုမျိုးကိုချနှင်းဖို့နဲ့ဆရာတော်ဒီနေရာမှာသတင်းတုံးနေတာကြာပါပြီခုချိန်မှဒီလိုလူစုလူဝေးဖြစ်စေခြင်းတာဟာဘလို့မှမယိုးသားပါဘူးစကိုင်းတိုင်းလူနေရာမျိုးကိုပထဝီနေထားရစစ်ကောင်စီမကြခင်လက်လွတ်ရမယ်ဆိုတာသူတို့သိပါတယ်ဒါကြောင့်ဒီနိုင်ငံမှာစစ်လက်နဲ့လူသူရောက်ရှိဖို့နီလန်းမျိုးစုံတွေးတဲ့အခါဆရာတော်နဲ့ဘာသာရေးပတ်လှည့်ပြီးတိုက်ပါတယ်ဒီလိုအချိန်မျိုးမှာမီယိုဖလာဘာသာရေးအသည့်ပဲရှိတဲ့သူအချို့ဟာရောင်ပြီးဆရာတော်နဲ့မဆိုင်ဘူးဘာသာရေးမထိခိုက်ကြနဲ့လို့ပြောကြမှာပါသူတို့လူချင်းတာလဲဒါပါပဲဆရာတော်ကအနီလဲမသိအစိမ့်လဲမသိအရန်ရိုးရှင်းပါတယ်လောကမှာတခါတလေအရန်ဖြောင့်တဲ့အရာတွေဟာတစ်ဖက်ကမဖြောင့်ဘူးဆိုရင်အကျိုးရလဟာလဲကောက်ကွေးတွားရပါလေပုံထဲကလယံတံတားနဲ့အရိပ်လိုပါပဲတေချာတာကဒီဖြစ်စဉ်မှာဘာသာရေးသွေးထုတ်မှုရှိကိုရှိပါလေတခြားသူမဟုတ်ဘူးဒီကာလဒီအချိန်ဒီနေရာမှာဒီလိုလူစုလူဝေးဖြစ်အောင်တွန်းပို့လိုက်တဲ့သူတွေပါပဲတွေးကြည့်ပေါ့တကဘာလုံးကိုတောင်ပတ်လိမ်နေတာဆရာတော်လူရိုးရှင်းတဲ့သူနဲ့ရိုးသားတဲ့မရိုးဖလာဘာသာရေးယုံကြည်သူတွေကိုလိမ်မှုဆိုတာအရန်လွဲကူပါတယ်ရှင်းပါတယ်နှစ်ဖက်ရှိတယ်ဗျာတစ်ဖက်ကမလာဖို့တားတယ်တစ်ဖက်ကလာစီခြင်းနဲ့ဘသူကစေတနာအမှန်လဲခေါင်းရှိရင်သိမှာပါရေတော်ဘုံမုတ်ချအောင်ရမယ်ယုံမာရက်ဆက်အကျန်းဖတ်စိယုတ်စုမုတ်ချကြာဆုံးရမယ်